ကဲကျွန်တော်မိတ်ဆွေတွေအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဗျာ။ကဲကျွန်တော်ဒီနေ့တော့ကျွန်တော်မိတ်ဆွေတွေကိုစီးပွားရေးနဲ့ပတ်သက်ပြီးအဆင်ပြေဖို့ငွေကြေးနဲ့ပတ်သက်ပြီးအဆင်ပြေကောင်းမွန်စေဖို့လက်လာဘရှင်လန်းစေသောနည်းတွေကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။အဲ့ဒီထဲကနေပြီးတော့အခုကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာပါလဲဆိုလို့ရှိရင်သူကစီးပွားလက်လာဘတိုးတက်အောင်လုပ်ဖို့ဟေ့ဆိုလို့ရှိရင်ဘာတွေလိုလဲဆိုလို့ရှိရင်ပေါ့နော်ပတ်စံအဓိကငွေများများဝင်ဖို့အတွက်အဲ့တော့အဲ့ပတ်စံများများဝင်ဖို့အတွက်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ပတ်စံနဲ့အတူထားရှိရမယ်ဟာပေါ့နော်ခြင်သေးနဲ့ကြာအတူထားအဲ့တော့ဆွေသားမိဖက်စီးပွားတက်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့ခြင်သေးနဲ့ကြာအတူထားစီးပွားတက်ပေါ့နော်စီးပွားတက်အောင်အဲ့ဒါမျိုးအဲ့မိဖက်ကိုထားရင်အတူထားလို့ရှင်စီးပွားတက်စေတယ်အဲ့စီးပွားတက်စေတဲ့အကြောင်းအရာဘာလို့လဲဆိုလို့ရှင်ငွေဖလားနဲ့ပဲဖြစ်ဖြစ်အဲ့တော့ဖန်ခွက်ကလေးနဲ့ပဲဖြစ်ဖြစ်စံထည့်မယ်စံထည့်ပြီးတော့အဲ့တော့ခြင်သိပါတော့မြန်မာနိုင်ငံမှာသုံးသောပတ်စံပေါ့နော်အဲ့ဒီပတ်စံကိုထောင်ပြီးတော့အဲ့ဒီထဲမှာထည့်ပြီးစိုက်ထားမယ်ကိုယ့်ရဲ့ကောင်းတာစပွဲမှာလည်းထားလို့ရတယ်မြတ်စွာဘုရားမှာလည်းလှူဒန်းလို့ရတယ်အခြားဘာသာဝင်တွေကလည်းကြိုက်တဲ့နေရာမှာအဲ့ဒီတိုင်းထားလို့ရတယ်အဲ့တော့ငွေဖလားကြီးဖလားလင်ပန်းစသည်အပြင်ကြိုက်တဲ့လိုမျိုးဆံထဲမှာအဲ့တော့ခြင်သိအတန်ကြီးကြီးပေါ့ဗျာအဲ့ခြင်သိပါတော့ပတ်စံအဲ့ဒီပတ်စံလေးကိုထောင်ပြီးတော့ထည့်ထားလိုက်မယ်ဆိုလို့ရှိရင်မိတ်ဆွေတို့လက်လာဘအတွက်ပူစရာမလိုတော့ပါဘူးအဲ့တော့ရောင်းပန်းဝယ်ပန်းတွေလည်းပွင့်လန်းလာပါလိမ့်မယ်အဲ့တော့ကိုယ်ဆိုင်ရောင်းမကောင်းဘူးကိုယ့်ရဲ့လုပ်ငန်းမအောင်မြင်ဘူးအဲ့တော့လက်တွေပိတ်နေတယ်ဆိုလို့ရှိရင်လည်းအဲ့ဒီအနည်းနဲ့လက်ခေါ်လို့ရပါတယ်လောက်ရမယ်နေ့ကကိုယ့်ရဲ့ပြုလုပ်သူရဲ့မွေးနေ့အဲ့တော့ပြုလုပ်သူရဲ့မွေးနေ့ဆိုတော့9နာရီရနေပြီးတော့10နာရီအတွင်းမနေ့9နာရီနဲ့10နာရီအတွင်းပေါ့နော်ဥပမာတနင်္ဂနွေသားသမီးကလုပ်မယ်ဟေ့ဆိုလို့ရှိရင်တနင်္ဂနွေနေ့9နာရီရနေပြီးတော့10နာရီအတွင်းကိုအဲ့ဒီအတိုင်းလေးလုပ်ပါလုပ်ပြီးတော့ထားပါအဲ့တော့ဘယ်လောက်ထားရမလဲဆိုလို့ရှိရင်တစ်လလောက်ထားရမယ်တစ်လပြည့်တာနဲ့အဲ့ဒါကိုလူအစဉ်ပြေသလိုလူပလိုက်အဲ့လိုဟာမျိုးလုပ်မယ်နော်ကဲအဲ့ဒီအတိုင်းလေးလုပ်ကြည့်ပါနော်အဲ့ဒါဆိုလို့ရှိရင်လက်လာဘရွှင်လန်းစေသောနီးလေးကိုကျွန်တော်ဖောက်တယ်ချခြင်းပြောပြခြင်းဖြစ်ပါတယ်အဲ့တော့ဒါကတော့ရှေ့ဂံမီယပညာရှင်တွေအစဉ်အဆက်သုံးခဲ့သောနီးများစွာတဲ့ကနီးလေးတစ်ခုဖြစ်ပါတယ်ကျွန်တော်ကြော်စင်းဖန်ပါကဲကျွန်တော်မိတ်ဆွေတွေအားလုံးနှစ်သက်မှာချမ်းသာကိုစိတ်မြဲကြပါစေဗျာနော်ငွေကြေးလက်လာဘတွေလည်းရွှင်လန်းနိုင်ပါစေဖောဖောတည်တည်သုံးနိုင်လူနိုင်ပေးနိုင်ကမ်းနိုင်ကြပါစေလို့ကျွန်တော်မြတ်တာဖို့ဆုတောင်းပေးလိုက်ပါတယ်ဗျာ